Minglava, Siadini, the video ma, mill merching John, Piapiadame. So, mill merching or word processing, no word processing is a word production or Microsoft Word, no. So, Daro, the Yare the Mara size software the Mara, Bobare, not Lolo Yare, Mya research paper, Yilu Yare, not referencing Lolo Yare, review Lolo Yare, Mya, so, okay, Dinia Masera mill merchants or Bale, mill merchants are the basic letter, to get a page in a message, invitation journalist invitation, but not pay side and pay side. Luri Myayo, a chicken, the solid page in a message to the Kama. And though in the ANT out the MS and not say by lead who the word processing my bala mailing system lead who no. I may lose a lot go away, Rushin, or lose a lot and may be me address be me era boom. Yaw near as a log boom. So, not how don't all me boom solution, no mill machine, no, county. Daily already, there are 2 state coupon, not Korea late coup. So, okay, that was your GGR. Mail machine or load of solution in those areas of master document no so kubojine no basic letters on shiame that's a green project letters so it set a lipon lime no any amasera the mail machine so we need to set up to produce a mail merge no in no setup law no the basic information ma the letter ma sera address the bound me lunamary piao me my phone number piao me sashi di pin no da myo ri sero load me okay so the green project letters are already 0.9 out hello Sarah the master document go put me to solution did my timeless Lore so Sarah da mailing step to win alime not mailing tap stay with my win lime when I be all so we just need to click on the start mail merge the start mail merge goes out nail solution to say you change your options state or she do step by step mail merge wizard go okay so step by step mail merge wizard go you be all the you maga bales or document type got letters here email message here envelope share, label share, directory share. So we have to choose the letters because we are going to send something in terms of letters, not letters both them units here boma no. So okay, the letters is your letters kale yebi that in my opinion. Not be now start studying document, but not the hours or nail line. That St. Charles is the step 2 job davi. So could do my current document with doma. Na could leshi document go with doma so mama the chart option is easier malo not be not select recipients. So the ma don't wish all the contents go only and type a new list when a good change type low who has existing dome. So existing dome is a browse code name. Okay, browse code name like Kajaro, Sarah Kunaga, Sarah the exercise to Sarah Bamalo Tales or a desktop of my 4 mail mergings or 4 who's item green project names and addresses really like okay da ai ma do download box တခုပေါ်လာအဲ့ဒီကဘာကြောင့်ပေါ်လာလဲဆိုတော့အကုန်လုံးပို့မှလာဒါမှမဟုတ်ကွာဘယ်သူတွေကိုပဲဒီစာကိုပို့ချင်တာလဲဆိုတဲ့ option လေးတခုပေါ့ဒါလေးကိုဆရာရွေးကြအောင်เนาะ6ရောက်လောက်ဆရာပို့ကြည့်လိုက်ဒါအကုန်လုံး check လုပ်လိုက်တာ and check လုပ်လိုက်မယ်เนาะ surname ကနေပြီးเนาะ surname မှာဆရာဘယ်သူတွေကိုပို့မလဲဆိုတော့เนาะCrabell ပို့မယ် Edwards ကိုပို့မယ်နောက်တစ်ခါGerard ကိုပို့မယ်နောက်တစ်ခါဘာရှိသေးလဲဆိုတော့ Jackson ကိုပို့မယ်နောက်တစ်ခါ Lee ကိုပို့မယ်နောက်တစ်ခါ Martin ကိုပို့မယ် Okay နော်ဒါလောက်ဆိုရပြီနော် Okay ဒါလောက်ပဲရွေးထားမယ် surname ပေါ့နော် Okay နေလိုက်ဒီ surname နဲ့စုံတဲ့လူတွေအကုန်လုံးဆရာပို့မှာပေါ့နော်ပို့မယ်ဆိုလို့ရှိရင် Okay နေပြီးတော့ဆို write your letter letter ကိုဆရာရေးကြည့်အောင်နော်ဆရာပို့ချင်တဲ့သူတွေလည်းရွေးပြီးသွားပြီအဲ့မှာဆရာဘာရှိဆို address block ရှိရ grading line ရှိဒီမှာဒီဘက်မှာလည်းရှိနော်ဒီလိုရှိဆိုတော့ဒီနေရာမှာဆရာ address block ကိုအရင်ထည့်တင်တယ်စာပို့ရမယ်ဆိုရင် address ကအရင်ဆုံးလာမှာ Okay address block ကိုနှိပ်လိုက်လို့ရှိရင်အခုသူပြထားတဲ့ idea ကြတော့သူကsample ပဲပြထားတာအတူလေးပဲပြထားတာဒီပုံစံလေးလာမယ်ဆိုတော့ဒါပေမဲ့ဆရာအဲ့ဆရာကိုက်မကိုက်ဆိုဆရာပြန်စစ်ဖို့လိုတယ်နော် match feeds ကိုဆရာနှိပ်ရမယ်အဲ့မှာတော့လား courtesy name ကကြတော့ဆရာဘာလဲဆိုတော့ title ဆရာရွေးထားတယ် it's okay
first name ကကြတော့ဒီမှာဆိုတော့ဘာဖြစ်နေလဲဆိုတော့ဒီ field ထဲမှာ full name ဖြစ်နေတယ်မှာဒါနော် last name ကတော့ surname is correct and then address 1 address 1ကကြတော့ဆရာတို့က street address 2ကကြတော့ဘာရေးမလဲဆိုတော့ area ကိုရွေးရမယ်နောက်က postal code ကတော့ postal code is correct เนาะကျန်တဲ့ other information ကတော့ဆရာတို့မှာမရှိတော့ဘူးဆိုတော့ okay ပဲနှိပ်လိုက်မယ်ဒီမှာ the sample လေးဒီမှာပြန်ပြရည်တွေ့လားเนาะ sample လေးပြရည်နောက်ဘယ်လို format နဲ့တွားခြင်းလဲဆိုတော့ဒီမှာ sample ဆို okay နှိပ်လိုက်เนาะအဲ့မှာ address block ရောက်သွားပြီ address block ရောက်သွားတော့ dear ရဲ့နောက်မှာဆရာတို့ကဘာလဲဆိုတော့ grading line ထည့်เนาะgrading line က dear ဘယ်သူ blah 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 ပေါ့เนาะအဲ့နေရာမှာဆရာတို့ကဒီပုံစံကြိုက်တယ်ဆိုဒီပုံစံပေါ့ဒါမှမဟုတ် Mr. Mrs ဆို Mr. and Mrs ပေါ့เนาะ okay Mr. Randall ဆို Mr. Randall တော့ဒီမှာ format တွေကိုပြတာတယ်เนาะဆရာဒီဟာလေးရွေးလိုက်မယ်เนาะဆိုတော့ဒီအောက်မှာလည်းသူပြန်ပြတာเนาะဒါ Miss Gil Martin ပေါ့ဒီအောက်က preview မှာသူပြန်ပြတာတော့ဆရာကြည့်ရတာလွယ်တယ်ပြီး okay ပဲနှိပ်လိုက် okay ဒါဆိုရင်ဆရာတို့ကဒီစာပို့ဖို့ပြီးတော့ဖြစ်ပြီဒါပေမဲ့ဆရာတို့ဘာလို့သေးလဲဆိုတဲ့ခါကျ preview ကြည့်ကြည့်အောင်เนาะ preview your letter ဒီပုံစံဆရာတို့တွေ့ရပြီเนาะ letter ဆိုတော့ဒီနေရာမှာဆရာတို့ဒီ pattern လေးကိုနှိပ်လိုက်မယ်ဆိုရင်သူကဒီကောင်လေးနှိပ်လိုက်ရတယ်เนาะဒီ double arrow လေးတွေဆရာတို့နှိပ်ကြည့်လိုက်လို့ရှိရင်ရတယ်ဒါဆရာတို့ကဘာလို့ဆိုတော့ preview ကြည့်တာဒီမှာဆရာတို့ဒီ double arrow key လေးဆရာတို့နှိပ်ကြည့်အောင်เนาะဒါဆိုရင်19ဒါဆိုရင် the recipient 14 8 the surname နဲ့စုံတဲ့လူတွေအကုန်လုံးဆရာတို့ပို့သွားတာ哦ဒီမှာအကုန်ရှိဒီနေရာနှိပ်ကြည့်လေရတယ်လို့ဒီနေရာနှိပ်လေရเนาะဒီကောင်ဆိုဒါထိတ်ဆုံး number 4ပေါ့ number 4ဆိုရင်ဒါ Kerber ပေါ့เนาะ6ဆိုလို့ရှိရင်ဒါ Edwards ပေါ့เนาะဒါဆို8ဆိုလို့ရှိရင် Gerard ပေါ့เนาะ14ဆိုရင် Jackson 19ဆိုရင် Lee 23ဆိုရင် Martin နောက်အားလုံးဘယ်နေရာရှိဆို6ယောက်ရှိနေဒီမှာတစ်ခုချင်းဆရာတို့ကကြည့်သွားလို့ရနောက်တစ်ခုလိုနေအဲ့ဒါလိုနေအောင်ပြန်ထည့်မယ်အဲ့ဆိုရင် previous ပေါ့ write your letter ကိုရွေးမယ် address block ရဲ့အောက်မှာဆရာတို့ဘာထည့်မလဲဆို insert and date and time ကိုဆရာတို့ကြိုက်တဲ့ format နဲ့ထည့်လို့ရဒါဆို UK format ပဲထည့်ထားလိုက်မယ်เนาะ okay then as a preview letter ပြန်ကြည့်အောင်ဟုတ်လားနောက် letter ပြန်ကြည့်မယ်ဆိုလို့ရှိရင်ဆရာတို့က mailing step မှာတော့ပြန်ကြည့်လို့ရတယ်ထိတ်ဆုံးနော်ဒါ first person ကို first record ကိုကြည့်ချင်တယ်ဆိုဒီဟာလေးကိုနှိပ်လိုက်ပါအကုန်လုံးတော့ပြောင်းနေဒီဟာဘယ်သူဆိုပြီးတော့နော်ဆိုတော့diamond တစ်ခုရှိတာဘာဖြစ်နေလဲဆိုတော့ဒီဟာနှစ်ခါထပ်နေတယ်နှစ်ခါထပ်နေတော့ဆရာတို့ဒီမှာချက်ပြန်သွားအောင်grading line မှာနော် grading line မှာ dear ဖြစ်နေတော့ nan ဖြစ်ထားရမယ်တကယ်တော့เนาะ okay ဒီရှေ့ကောင်တော့ဆရာတို့ပြန်ပြီးတော့ delete လုပ်မှရမယ် okay ဒါဆိုရင်ရပြီဒါဆိုရပြီဆိုတော့ဆရာတို့အဲ့မှာ preview letters အဲ့မှာအဆင်ပြေသွားပြီတလားเนาะဒါ first record and then ဒါမျိုးခုနဆရာတို့ရွေးသွားတဲ့ grading line ကရှေ့ dear မပါပဲတဲ့ nan ထည့်ပါဆို dear ဆရာတို့ထည့်ပြီးသားဖြစ်နေတာပေါ့เนาะဒါဆိုရင် okay ပြီးသွားပြီ complete ပြီးသွားပြီဆိုတော့ complete the march ကိုနှိပ်ရမယ်အဲ့မှာ complete the march ဆိုလို့ရှိရင်ဆရာတို့ဘာလုပ်ဖို့လဲဆိုတော့ somewhere မှာလဲဒါက at example ဖြစ်ဖြစ် Cambridge ပဲဖြစ်ဖြစ် print ထုတ်ခိုင်းတယ်print ထုတ်ခိုင်းတဲ့ခါကျဆို print နှိပ်မယ်နော် print better နဲ့အဲ့မှာသူကနော် current record ကိုနှိပ်ချင်တာလားအကုန်လုံးလားဘယ်ဘယ်ထိလဲဆိုရင်အခုတော့ဆရာတို့ကအကုန်လုံးကိုပဲဆရာရွေးလိုက်မယ် okay better နှိပ်မယ်ဆိုတော့ preview ကြည့်မယ်နော်ဆရာတို့ဒီ training preview ဆရာတို့အရင်ဆုံးကြည့်ဖို့လိုတယ်အခုလိုပေါ်လာတဲ့ခါကျတော့အခုလောဆယ်ဒါတော့စာဝင်မှာ print ရွေးပေးရမှာပေါ့နော်အခုတော့ဆရာတို့က Microsoft Print to PDF နဲ့ဆရာတို့ထုတ်မယ်အခုက page range ကတော့ all လို့ပဲဆရာတို့ရွေးထားတယ်နော်ကဲအဲ့ဆိုဆရာတို့ကနော်ဒီကောင် okay pattern လေးနှိပ်လိုက်အောင်ပဲပေါ့နော်ဒါနောက်ဆုံး step ပေါ့နော် alright အဲ့ဆိုလို့ရှိရင်ဆရာခုနဆရာတို့လောက်ထားတဲ့ desktop တွေကနော်ဆရာတို့ဒီ activity အတွက်လောက်ထားတဲ့စောက်ထားတဲ့ folder ထဲမှာဆရာတို့ထည့်လိုက်မယ်နော်ဒါနော် print out mailing print out mail merging လို့ပဲဆရာရေးလိုက်နော်
save and now printing barrier of zero printing လုပ်နေပြီ the printing လုပ်နေပြီဆိုလို့ရှိရင်ဒီလို pop up box လေးတစ်ခုပေါ်လာတယ်နော်ဒါဆိုလို့ရှိရင်ပြီးတော့zero ဖွင့်ထားတဲ့ folder ထဲမှာသွားပြီးတော့စစ်ကြည့်လိုက်ရင်ဒါပေါ်လာလိမ့်မယ်နော်ဒါ printing ထုတ်ပြီးလားမထုတ်ရသေးဘူးလားဆိုအခုဒီမှာဆိုထုတ်ပြီးသွားပြီဒါ printing ထုတ်ပြီးသွားပြီနော်ထုတ်ပြီးတော့ zero double click လေးနှိပ်ပြီးတော့ zero ဖွင့်ကြည့်လိုက်မယ်ဒီကောင်ဆိုတော့အခုဒီမှာမြင်တဲ့အတိုင်းပဲ zero ဒါ print ဒါထုတ်ပြီးသွားပြီနော်ဒါထုတ်ပြီးသွားပြီဆိုတော့ဒီမှာ the record အတိုင်းပဲပေါ့နော် zero ဒီ record အတိုင်းပဲအကုန်ထွက်လာတယ်ဒါ okay ဆိုတော့ဒီ video အောက်မှာလည်းပဲဒီ activity ကိုလုပ်ဖို့အတွက် source file နှစ်ခုပေးထားမယ်အစအဆုံးပေါ့နော်ဒါဖွင့်ပြီးတော့နောက်ကနေလိုက်လုပ်ကြည့်ပေးပါမသိရရှိလဲ comment မှာမေးခဲ့လို့ရတယ် thank you for watching